ဗီဒီယိုတီဗီတွေလို့အစစ်စစ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်ယူကရိန်းရှိပိုင်းမှာတင်းမာမှုတွေပြီးတော့သွားအောင်လှုပ်ဆောင်ရေးပြတ်ကွက်ခဲ့တယ်လို့ဆိုပြီးရုရှားအပေါ်အမေရိကန်ပြောင်စုတဲ့ဥရောပတမဂါတို့ကပိတ်ဆို့တတ်ခတ်မှုတွေပုံပုံပြုတ်လုလိုက်ပါတယ်ယူကရိန်းနိုင်ငံကမတိမကျေဖြစ်စေအောင်ရည်ရွယ်ချက်နဲ့ဒီအရှိတ်အဝါပိုင်ဒေသကရုရှားလိုလာတဲ့ခွဲထွက်ရေးသမားတ
ဆိုရင်နောက်ထပ်အရေးယူပိတ်ဆို့မှုတွေဆက်လုပ်ရလိမ့်မယ်လို့လည်းအမေရိကန်ရဲ့ဥရောပသမဂ္ဂကသတိပေးထားတယ်လို့ VOA သတင်းတောက် Russia ကိုအမေရိကန်ကတင်ပို့နေတဲ့ပို့ကုန်လုပ်ငန်းလိုင်စင်တချို့ကိုလည်းကန့်သတ်လိုက်တယ်လို့အမေရိကန်နိုင်ငံသားဤဌာနပြောခွင့်ရအမျိုးသမီးဂျန်ဆာကီကပြောပါတယ်။ ဒီနေ့ဖြစ်ခဲ့တဲ့ယူကရိန်းရှိပိုင်ခါကီဖ်မြို့ကမြို့တော်ပုံပြစ်ခတ်ခံရမှုဟာယူကရိန်းနိုင်ငံတပေါင်းစည်းတဲ့မြင်ကျင်တဲ့သူတွေကိုအကြမ်းဖက်တိုက်ခတ်နေကြတယ်ဆိုတဲ့နောက်ထပ်လက္ခဏာတစ်ခုဖြစ်ပါတယ်။ဂျနီဗာမြို့တော်မှာတော့ဒီလအစောပိုင်းကလုတ်ခဲ့တဲ့သဘောတူညီချက်ကိုအကောင်အထည်ဖော်ရေးပြက်ကွက်နေတဲ့ရုရှားအစိုးရကိုနောက်ထပ်ပိတ်ဆို့အရေးယူမှုတွေလုပ်ရေးက
ေးပါတဲ့ခဏတွေကိုပိတ်ဆို့အရေးယူရေးဆွေးနွေးကြမှာဖြစ်တယ်လို့လည်းဥရောပကော်မရှင်ရဲ့ပြောခွင့်ရအမျိုးသမီး PRNK ကာဆန်ကပြောပါတယ် Donc voilà nous considérons actuellement ces mesures လက်ရှိချိန်ထိတော့ Ukraine မှာတင်းမာမှုပြေလျော့သွားရေးလှုပ်ဆောင်လာတာတွေမတွေ့ရသေးပါဘူးဒါကြောင့်ပဲရုရှားနိုင်ငံအပေါ်ခီးသွားလာမှုတွေပိတ်ပင်ရေးပိုင်ဆိုင်မှုတွေထိန်းချုပ်ထားရေးစတဲ့ထိုက်တဲ့ဒဏ်ခတ်မှုတွေကိုစဉ်းစားနေကြရတာပါ Disons le niveau approprié pour l'instant tout en avançant လက်တော်ပြုလုပ်ထားတဲ့အရေးယူမှုတွေဟာတိတ်အားပြော့လွန်းနေမှုရုရှားနိုင်ငံကိုတကယ်တမ်းတားဆီးခြင်းထိရောက်တဲ့စီးပွားရေးပိတ်ဆို့မှုတွေလုံးဝဖြစ်မယ်လို့ Freedom House သူတေသနာညွှန်ကြားရေးမှူး David Kramer ကဆိုပါတယ်I think that the sanctions need to be tougher. အရေးယူမှုတွေဒီထက်ပိုပြီးပြင်းထန်ဖို့လိုပါတယ်။ရုရှားစီးပွားရေးကဏ္ဍတွေကိုပိုပြီးထိုးနှက်နိုင်ရပါလိမ့်မယ်။ဒီလိုလုပ်မယ်ဆိုရင်အမေရိကန်နဲ့ဥရောပဘက်မှာလည်းထိခိုက်လာမှုတွေရှိမှာပါ။ဥရောပဘက်မှာပိုပြီးထိခိုက်ပါလိမ့်မယ်။ဒါကြောင့်မို့ပဲတနင်္လာနေ့ကဥပမာအဆိုအရကတိတ်ဆို့အရေးယူဖို့ထုတ်ပြန်လိုက်တဲ့ရုရှားအရာရှိကြီးတွေနဲ့ကုမ္ပဏီစီးရင်ကိုဥရောပဘက်မှာအတည်ပြုလက်ခံပြီးပူးပေါင်းပိတ်ဆို့ဖို့အရေးအခက်အခဲတွေရှိနေတာပါ။အရှာကီးစင်မှာရောက်နေတဲ့သမ္မတဥပမာကတော့အမေရိကန်နဲ့ဥရောပတညီတညွတ်တည်းလှုပ်ဆောင်စီခြင်းနဲ့လို့အခိုင်အမာပြောကြားထားပါလေ။ယူကရိန်းအရေးမှာဥရောပနိုင်ငံတွေအားလုံးတညီတညွတ်တည်းရှိတယ်လို့ဂျာမန်ဗန္ဒာရေးဝန်ကြီးဝူဖ်ဂန်ရှာဗယ်ကတင်းနှလာနေကပြောပါလေ။ဥရောပနိုင်ငံတွေညီညွတ်ဖို့အရေးကြီးပါတယ်။ဥရောပနိုင်ငံတွေဟာပြတ်သားတယ်ဆိုတာအားလုံးသိဖို့လိုပါတယ်။ယူကရိန်းအရေးမှာနောက်ထပ်ပြဿနာတွေကိုမမြင်ချင်ပါဘူး။အားလုံးပူးပေါင်းဆောင်ရွက်ဖို့လိုတယ်ဆိုပေမဲ့ကျွန်တော်တို့အနေနဲ့သဘောထားခိုင်မာပြတ်သားဖို့လိုပါတယ် We want cooperation but if we are asked for we stand firm မော်စကိုမှာတော့ရုရှားသမ္မတပူတင်ကယူကရိန်းစစ်ဘက်လုပ်ငန်းတွေနဲ့အရင်ကာလကြာရှည်စွာရှိခဲ့တဲ့ပူးပေါင်းဆက်ဆံမှုတွေမရှိရင်လဲရုရှားစစ်တပ်မှာထိခိုက်မှုမဖြစ်စေနိုင်ပါဘူးလို့နိုင်ငံရေးသမားတွေကိုအာမခံပြောကြားနေပါတယ်ယူကရိန်းကစစ်ဖက်ကြောင်းကျင်သူတွေကိုရုရှားကာကွယ်ရေးဌာနတွေမှာအလုပ်ကိုင်နေပေးအပ်ထားပြီးဖြစ်တယ်လို့လည်းသူကဆိုပါတယ် Specialist of Ukraine ဒီလူတွေကိုလစာနဲ့အိမ်ကန်းတွေပေးသွားမှာပါ။ဒီအတွက်လိုအပ်တဲ့ငွေကြေးနဲ့ဘတ်ဂျက်တွေလည်းချထားပြီးပါပြီလို့သမ္မတပူတင်ကပြောသွားပါတယ်။တချိန်တည်းမှာပဲယူကရိန်းအရေးမတိုင်ခင်ကတည်းကခက်ရက်ရက်ပဲရှိခဲ့တဲ့ရုရှားစီးပွားရေးအခြေအနေဟာအခုအချိန်မှာအတော်လေးထိခိုက်နေပါပြီ။စတော့ရှယ်ယာဈေးကွက်မှာအကြီးအကျယ်ထိုးကျနေပြီးယင်းနှုန်းနှံမှုတွေလည်းဆုတ်ခွာနေကြတာမို့စီးပွားရေးအကြဆုံးအခြေအနေမှာရောက်ရှိနေပါတယ်ခင်ဗျာ။